have a good relationship with friends and family မိတ်ဆွေပေါင်းအသင်းများမိသားစုတို့နှင့်ကောင်းမွန်သောဆက်ဆံရေးထားပါ It seems reasonable to assume လက်ခံယူဆဖို့ရမှန်ကန်သင့်လျက်ပေါ်ပါတယ် that what make people really happy လူတွေကိုအမှန်တကယ်ပျော်ရွှင်စေသောအရာသည် is their relationship with other အခြားသူများနှင့်သူတို့၏ဆက်ဆံရေးတို့ဖြစ်တဲ့ဆိုတာကိုဆိုတော့ဒီအဝါကြမှာဘာကိုရှာပါမယ်ဘာက scene ပေါ့နော် scene ဒီဖြစ်ပုံပေါ်သည်ဖြစ်ရန်ရှိသည်ပေါ့နော်အရှိက it ဒီဆက်ချက်ပါit ဒီနေရာမှာဆက်ချက်နေရာမှာအစားထိုးရေးတိုင်းဖြစ်ပါတယ်အစားထိုးထားit ဒီတပြည့်မရှိပါဘူးနောက် reasonable ဒီ adjective စကားလုံးမှာယုတ်တိတန်တော့ပေါ့နော် logic နဲ့အဓိပ္ပာယ်ထူပါတယ်နောက် to assume to ဘလက်ပါဝင်ပါ assume ဒီလက်ခံယူဆသည်ပေါ့နော် to assume လက်ခံယူဆဖို့ရတဲ့ it seems reasonable to assume လက်ခံယူဆဖို့ရမှန်ကဲသင်လျက်ဝင်ပေါ်ပါတယ် discord ပါဝကြအစမှာအစာပြုတ်ထားတဲ့စကားစုဖြစ်ပါတယ်ဆိုတော့နောက်မှာ that clause ပါပါတယ် that clause ဒီ assume object ပါ that clause မှာဘာကိုဆက်ရှာမယ်ဆိုရင်ဘာက is ပေါ့နော် is now what make people really happy what make people really happy အဲ့ what clause ဒီ subject ဖြစ်ပါတယ် that clause ရဲ့ subject ဖြစ်ပါတယ် what clause ဒီ noun clause ပါ what clause မှာဘာကိုရှာမယ်ဆိုရင်ဘာက make ပါရှေ့က what ဒီ subject ပေါ့နော်make ကဖြစ်စေသည်တဲ့ make pattern ကိုကြည့်မယ်ဆိုရင် make ဝကြပုံစံသည် make object adjective ပေါ့နော် make နောက်မှာ object ပါတယ် make ကဖြစ်စေသည်ဆိုတော့ object ပါပါတယ် object က people လူတွေကိုတဲ့နောက်က happy ဒီ adjective ပါဝကြmake pattern နှမျိုးရှိပါတယ် make object ပါဝင်ရဲ့ make object adjective ဒီမှာဆိုရင် make happy ပေါ့နော် make အလဲမှာ object ပါမယ်နောက်က happy adjective တော့ make object adjective မှာ make နဲ့နောက်က adjective happy ကိုအဓိပ္ပာယ်တွဲကောင်းရင် make happy ပျော်ရွှင်စေသည်အဲ့တော့ people လူတွေကို make happy ပျော်ရွှင်စေသည် really ဆို adverb ပါအမှန်တကယ်ပေါ့နော် really ဒီတော့ happy ကိုထပ်ပြပါတယ်လူတွေကိုအမှန်တကယ်ပျော်ရွှင်စေသောပျော်ရွှင်စေသည်အရှိဝက်က the thing that တော့ရဆိုတော့ what make people really happy လူတွေကိုအမှန်တကယ်ပျော်ရွှင်စေတဲ့အရာက A ဖြစ်တယ် is ကနောက်မှာ complement ပါပါတယ် their relationship with others relationship ဆိုတာပေါင်းသင်းဆက်ဆံရေးပြောတာပါ their relationship သူတို့ရဲ့ပေါင်းသင်းဆက်ဆံရေးဖြစ်ပါတယ် with other အခြားသူများနဲ့ဆိုတော့ is their relationship with other အခြားသူများနဲ့သူတို့၏ဆက်ဆံရေးလို့ဖြစ်တယ်ဆက်ဆံရေးလို့ဖြစ်ပါတယ်အမှတ်ချက်မှာကြည့်မယ်ဆိုရင် reasonable ကယုတ်တိတန်တော့ပေါ့နော် logical နဲ့အနက်အဓိပ္ပာယ်တူပါတယ်ဥပမာ he has no reasonable attitude ပေါ့နော်သူမှာယုတ်တိကြကြတွေးခေါ်နိုင်တဲ့သဘောထားမရှိဘူးပြောတာပါ reasonable အဓိပ္ပာယ်ကနော်ယုတ်တိကြကြတွေးခေါ်နိုင်တော့ attitude သဘောထားပေါ့နော်နောက် assume ကကြတော့အမှန်အဖြစ်ယူဆသည်လက်ခံသည်ပေါ့နော်သင်တို့ guess နဲ့အနက်အဓိပ္ပာယ်တူပါတယ်နော် they assume him to be guilty သူမှာအပြစ်ရှိတယ်လို့သူတို့ဒီမှတ်ယူခဲ့တယ် assume ကမှတ်ယူတယ်သူဟင်သူကိုမှတ်ယူခဲ့တယ် to be guilty အပြစ်ရှိတော့ဗောလေအပြစ်ရှိတော့မှတ်ယူပါတယ်မှတ်ယူခဲ့ကြတယ်နောက် relationship ကအဆက်အသွယ်ဆက်ဆံရေးပေါ့နော် association တို့ connection တို့နဲ့အဓိပ္ပာယ်တူပါတယ် they had a very close relationship ဆိုရင်သူတို့မှာ a very close အလွန်ရင်းနှီးတော့ close ရင်းနှီးတော့ပေါ့နော် relationship ဆိုဆက်ဆံရေးရှိကြတယ်ဆိုတော့အဝတ်ကြောင့်တစ်ခုလုံးပြန်ကြည့်မယ်ဆိုရင်ဒီ is seem reasonable to assume လက်ခံယူဆဖို့ရမှန်ကန်သင့်ဝင်ပေါ်ပါတယ်ဘာကိုလက်ခံယူဆဘာကိုမှန်ကန်လို့ပြောရလဲဆိုတော့ that what make people really happy လူတွေကိုအမှန်တကယ်ပျော်ရွှင်စေသောအရာသည် is their relationship with other အခြားသူများနဲ့သူတို့ဤဆက်ဆံရေးလို့ဖြစ်တယ်ဆိုတာဖြစ်ပါတယ်အဲ့တော့လူတွေကိုပျော်ရွှင်စေတဲ့အရာဘာလဲပြောရင် good relationship ပြောတာပါကောင်းမွန်တဲ့ဆက်ဆံရေးထားရှိခြင်းပြောတာပါနောက်ဝကြအောင်ဆက်ကြည့်အောင် having a wide circle of friends and family တဲ့မိတ်ဆွေတငယ်ချင်းပေါများခြင်းနဲ့မိသားစုများရှိခြင်းသည် is more enjoyable than having a lot of money တဲ့ငွေကြေးများစွာရှိခြင်းတဲ့ပို၍ပျော်ရွှင်စရာကောင်းပါတယ်ဆိုတော့အဲ့ဝကြမှာဘာကိုရှာမယ်ဆိုရင် burger is ဖြစ်ပါတယ်
subject ကရှိရ having a white circle of friends ဒီ subject ပါ having ရှိခြင်းပေါ့နော် having နောက်မှာ object ထပ်ပါပါတယ် a white circle of friends and family white ရှိခြင်းဘာရှိရ a white circle of friends မိတ်ဆွေတကယ်ချင်းနော် family မိသားစုပေါ့နော် a white circle ဆိုတော့နော် white ကဒီနေရာမှာများပြားတော့ပြောတာပါ circle ကတော့အတိုင်းဝိုင်းပြောတာပါအဲ့တော့ a white circle of friends and family ဆိုတော့မိသားစုဒီမိတ်ဆွေတကယ်ချင်းပေါ့နော်မိတ်ဆွေတကယ်ချင်းပေါ်များခြင်းနဲ့မိသားစုများစွာ having ရှိခြင်းပေါ့နော်ရှိခြင်းဒီ is more enjoyable ဒီပျော်ရွှင်စရာကောင်းသော adjective ပါအရှိမ more ပါတယ် D2 ပေါ့နော်နော် than D2 than သုံးထားတယ် is more enjoyable ပို၍ပျော်ရွှင်စရာကောင်းတယ် than ထက် having a lot of money ငွေကြေးများစွာရှိခြင်းထက်ဒီမှာ more enjoyable than D2 than ဒီ noun နှစ်ခုကိုနှိုင်းယှဉ်ထားဖြစ်ပါတယ်ရှေ့က noun phrase နှစ်ခုကိုနှိုင်းယှဉ်ထားဖြစ်ပါတယ် having a wide circle of friends and family နဲ့ having a lot of money ပေါ့နော်အဲ့တော့မိတ်ဆွေတကယ်ချင်းပေါ်များခြင်းနဲ့မိသားစုများရှိခြင်းဟာတဲ့ having a lot of money ငွေကြေးများရှိခြင်းထက်ပို၍ပျော်ရွှင်စရာကောင်းတယ်ပေါ့နော်မှတ်ချက်နေကြည့်မယ်ဆိုရင် circle ဆိုတာအတိုင်းဝိုင်းဥပမာ business circle လို့ပြောရင်စီးပွားရေးအတိုင်းဝိုင်းများပေါ့နော်နောက်တစ်ပြမှာကြည့်မယ်ဆိုရင် in addition people will love families and lots of close friends ထို့အပြင်နဲ့များပြားစွာရှိသောမိသားစုများနဲ့ယဉ်ကျေးသောမိတ်ဆွေများရှိသောလူတွေသည် are happier than people who live on their own သူတို့ဘာသာသူတို့နေထိုင်သောမိသားစုမရှိသောလူများထက်ပို၍ပျော်ရွှင်ကြတယ်အဲ့တော့ဘယ်တော့ဖြစ်မှာ in addition ဒီ above phrase ပါထို့အပြင်လို့ပြောတာပါ moreover တို့ also နဲ့အဓိပ္ပာယ်တူပါတယ် people with love families and lots of close friends are happier ဘာကအာပါအရှိ people with love families and lots of close friends ဒီ subject ပေါ့နော် people လူများသည်သူရဲ့နောက်မှာ witness phrase တစ်ခုပါပါတယ် with love family and lots of close friends အဲ့ phrase ဒီ adjective phrase ဖြစ်ပါတယ် with ကအဓိပ္ပာယ်ရှိသောပေါ့နော် large family များပြားစွာရှိသောမိသားစုများကိုပြောတာပါ love families and ပြီး lots of အများများ close friends close ကယဉ်ကျေးသော friend မိတ်ဆွေများယဉ်ကျေးသောမိတ်ဆွေများရှိတဲ့ငယ်ချင်းများရှိသော people လူများသည် are happier ပို၍ပျော်ရွှင်စရာကောင်းပါတယ်ပို၍ပျော်ရွှင်ကြတယ် happier သည် D2 ပါ happier လာပါတယ်နော် than ထက်ပေါ့နော်နော် people လူတွေနောက် who ကလောပါလေ who live on their own who live နေထိုင်သော on their own သူတို့ဘာသာသူတို့နေထိုင်သောအဓိပ္ပာယ်ကမိသားစုမရှိသောပေါ့လေ who live on their own သူတို့ဘာသာသူတို့နေထိုင်သော people လူတွေထက် are happier ပို၍ပျော်ရွှင်ကြပါတယ်who live on their own ဒီ adjective ကလောဖြစ်ပါတယ်ရှေ့ people ကိုထူဖြစ်ပါတယ်မှတ်ချက်မှာကြည့်မယ်ဆိုရင် on one's own ဆိုရင်တကိုယ်တည်းတယောက်တည်းကိုပြောတာပါဥပမာ he lives on her own ဆိုရင် she lives on her own ဆိုရင်သူမသည်တယောက်တည်းနေတယ်ဆိုပါတယ်သူမသည်တယောက်တည်းနေပါတယ် now sometimes တခါတည်း you may not be in a good mood သင်သည်တဲ့ကောင်းမွန်သောစိတ်အခြေအနေတစ်ခုတွင်ရှိမနေနိုင်ပါဘူးတဲ့ or သို့မဟုတ် may feel depressed သင်သည်စိတ်ထဲကျနေနိုင်ပါတယ်ဆိုတော့အဝတ်ကြမှာအရင်ဆုံးဘာကိုရှာမယ်ဆိုရင်ဘာက may be ပါတော့ကအငင်းပေါ့နော်အဲ့တော့ရှေ့က you ဒီ subject ဖြစ်တယ် sometimes ဒီ adverb ပါတခါတည်းလို့ပြောတာပါ as ပါပါတယ်တခါတည်း you သင်သည် may not be ရှိမနေနိုင်ပါဘူး in a good mood ကောင်းသောစိတ်အခြေအနေမှာ mood ဆိုတာစိတ်အခြေအနေတစ်ခုပြောတာ mental state ပေါ့နော်အဲ့တော့ good mood ကောင်းသောစိတ်အခြေအနေတစ်ခုနေရှိမနိုင်ပါဘူးတဲ့ or သို့မဟုတ် may feel depressed သင်သည်စိတ်ထဲကျနေနိုင်ပါတယ် depressed ဆိုတာစိတ်ထဲကျတော့ပေါ့နော်အရှက် feel နဲ့တွဲထားပါတယ် feel ဒီ process ပါသူနောက်မှာ depressed က adjective ပါအဲ့တော့ may feel depressed စိတ်ထဲကျနေနိုင်ပါတယ်မှတ်ချက်မှာကြည့်မယ်ဆိုရင် mood ကစိတ်အခြေအနေသို့မဟုတ်စိတ်နေစိတ်ထားကိုပြောပါတယ်နောက်ဥပမာဝေချက်မှာဆိုရင် I am in a bad mood today ဆိုဟာဒီနေ့စိတ်ထဲမပြောဘူးပြောတာပေါ့နော် in a bad mood ဆိုမကောင်းသောစိတ်အခြေအနေမှာရှိတယ်လို့ပြောတာပါ at that time ထိုအခါ if you hang out with friends သင်တငယ်ချင်းများနဲ့အတူအချိန်ပြုံးနေမယ်ဆိုလည်းတဲ့
although spend time with your family တင်းဒီတင်းမိသားစုနဲ့အတူရှိနေမယ်ဆိုရင် your travel feeling will be relieved တင်းစိတ်ကိုဖိစီးနေသောခံစားမှုများသည်တက်တာလာပါလိမ့်မယ်အဲ့တော့ရှိမှ at that time ဒီ ever free ပါထိုအချိန်တွင်ထိုအခါတွင်ပေါ့နော်နော် a clock ပေါ့နော်နော် if ဒီ conjunction ဖြစ်ပါတယ်ဘာကို a clock ဘာကိုရှာမယ်ဘာက hang out ပါ hang out ဒီအချိန်ဖြိုးရနေသည်ပေါ့လေအဲ့ရှေ့ you က a clock subject ဖြစ်ပါတယ် you တင်းဒီ hang out with friend တကယ်ချင်းနဲ့အတူအချိန်ဖြိုးနေမယ်ဆိုရင်သို့မဟုတ်တကယ်ချင်းနဲ့အတူရှိနေမယ်ဆိုရင်အော်သို့မဟုတ်တော့ပါပါတယ် spend time အချိန်ကိုအတူရှိနေတယ်ပေါ့ spend time with your family တကယ်ချင်းနဲ့အတူရှိနေမယ်ဆိုရင်အဲ့တော့ a clause ဒီ ever clause ဖြစ်ပါတယ် conditional clause ပါနောက် main clause မှာဘာကိုဆက်ရှာမယ်ဆိုရင်ဘာက will be release တက်တာပါလာပါလိမ့်မယ် release ကတက်တာတော့ပြောတာပါအဲ့ your stressful feeling ဆက်ချက်ပါ you are တင်း stressful စိတ်ဖိစီးသော feeling ခံစားချက်များဆိုတော့တင်းစိတ်ကိုဖိစီးနေသောခံစားမှုများသည်တဲ့ will be release ကတက်တာလာပါလိမ့်မယ်တဲ့မှတ်ချက်မှာကြည့်မယ်ဆိုရင် hang out ဒီ phrasal verb ပါအချိန်ဖြိုးရနေသည်တဲ့နော် he usually hang out in bar ဆိုရင်သူကနော်ရက်ဆိုင်တွေမှာအချိန်ဖြိုးနေလေးရှိတယ်ပြောတာအဲ weekend ကစင်တနင်္ဂနွေပိတ်ရက်တွေမှာပေါ့နော်Now it has even been suggested ဒီနေရာမှာအကြံပြုရမှာကတဲ့ that a heavy homeland and girlfriends ပြောချင်းစရာမြေဘဝတစ်ခုနဲ့မိတ်ဆွေကောင်းများသည် can protect against it နဲ့ဖြန့်နာမှုကိုတော့စန့်ကျင်ကာကွယ်ပေးနိုင်ပါတယ်ဆိုတော့ဝါကြမှာဘာကိုရင်ရှာပါမယ်ဘာက has been suggested ပေါ့အရှက် it ဒီ subject နဲ့စာရိုးရေးတိုင်းဖြစ်ပါတယ် impersonal passive voice ပေါ့အဲ့တော့ it ကဒီပဲကုတ်ဆံမလို့ပေါ့နော် has been even been suggested အကြံပြုရမှာကတော့ suggest ဆိုအကြံပြုတယ်ပေါ့နော် suggested ပေါ့အကြံပြုရမှာကတော့ that clause ဒီ noun clause ပါဒါကဘာကိုရှာမယ်ဆိုဘာက can protect နော် protect တော့ကာကွယ်ပေးနိုင်ပါတယ် against လိုက်တယ် a heavy homeland and girlfriends heavy homeland ပျော်ရွှင်စရာ homeland မိသားစုဘဝပေါ့နော် and ပြီးတော့ girlfriend မိတ်ဆွေတကယ်ချင်းကောင်းများအဲ့တော့ပျော်ရွှင်စရာမိသားစုဘဝတစ်ခုနဲ့မိတ်ဆွေကောင်းများဒီ can protect ကာကွယ်ပေးနိုင်တယ် against protect တော့ against လိုက်ပါတယ်နောက် illness ဖြားနာမှုနော်အဲ့တော့ဖြားနာမှုကိုတော့ကာကွယ်ပေးနိုင်တယ်လို့ရှိမှာ suggested ဆိုအကြံပြုထားပါတယ်တဲ့အဲ့တော့အမှတ်ချက်မှာ protect က verb protect ကနောက်မှာ from တော့ against လိုက်လို့ရှိတယ်အဓိပ္ပာယ်ကတော့ကာကွယ်ပေးသည်ပေါ့နော်